Hello, ladies and gentlemen. Guys and girls, my name is Wayne Fagulor, and I'm from 72 Golder. ที่นี่ ก็ได้มาไม่สวยก็จะว่า overriding เนี่ยจะเอาไม่เสร็จไปไหมไอ้เราจะรู้ว่า member class กันเลยวิโด group member อ๋อ diamond member เนี่ยเราว่า extend เราถ่ายด้วย extend เราถ่ายได้ inheritance inherit เราถ่ายได้มือสักขันถ่ายได้ป่ะไอ้เรื่องเจ้าจะรู้ว่า member class มาชิมยาดับบูอาลงดีกว่าเลยยามะดีกว่าเลยยามะ แล้วเจ้า condition ตัวเราชี้เลย ที่มา class มาจะรู้ว่าเดี๋ยว frank out ส่วนมาแต่มา do something ส่วนเลยสาราอพีทเอาไปเลยตรงนี้เจ้าลงงานเนี่ยตะคุบเชื่อเลยไหมกูว่าน่าเลยเลยอ่ะสาราอพีทเอาเลยลูกเจ้าบอกนะ logic ตะคุบกูเจ้าโกดินลงทายลงทายไหมก็สเลปตะคุบกูเชื่อเลยไหมเนาะแล้วมาจะรู้ว่าที่ do something ที่ดับบูอารมณ์ member เนี่ยดับบูอารมณ์เราจะรู้ว่าดูเจเน name age education ပြီးတော့ကျွန်တော်ကဒီ doing something အဖြစ်မထုတ်ပဲနဲ့ something else ကိုအဖြစ်မထုတ်လိမ့်မယ်။ဘာကြောင့်လဲကျွန်တော်တို့ကမိဘရဲ့မတ်တပ်ကိုရောယူတယ်။ဒါပေမဲ့သူ့ရဲ့မတ်တပ်ထဲကကျွန်တော်တို့က override လုပ်လိုက်တယ်ပေါ့နော်။အဲ့လိုပဲကျွန်တော်တို့ဒီ override လုပ်လိုက်တယ်။ဟုတ်ပြီနော်ကိုယ်စိတ်ကြိုက် override လုပ်လိုက်တာဒီ override လုပ်ခြင်းကကျွန်တော်တို့ကမက်သတ်တွေမှာမဟုတ်ဘဲနဲ့ property တွေမှာလည်းကျွန်တော်တို့စိတ်ကြိုက် override လုပ်လို့ရတဲ့ချက်နော်နောက်တစ်ချက်ကကျွန်တော်တို့မှာမပြောခဲ့ဘူးလားမသိဘူးကျွန်တော်တို့ဒီမှာမိဘဆီကနေတန်ဖိုးတွေအားလုံးယူတယ်ယူပြီးတော့ကိုယ်ပိုင်တန်ဖိုးလည်းရှိသေးတယ် มีลาไล่กูไบตัมโบก็เราဒီမှာควายเลยเนาะเอชออเจคเคชั่นတော့ဒီဘက်ကလာတာမိဘကလည်းအမွေဆက်ခံလာဒါပေမဲ့กูไบตัมโบလေးကကျတော့ควายနေဒီဘက်မှာလည်းကျွန်တော်ကနေရလဲအမွေဆက်ခံထားတာအေ့ချ်ကလည်းအမွေဆက်ခံထားတာအက်ဂျူကေးရှင်းလည်းအမွေဆက်ခံထားတာတို့ပြီးမဲ့ဒိုင်းမွန်ကအမွေဆက်ခံထားတာမဟုတ်ဘူးကိုไบตัมโบအဲ့တော့ကျွန်တော်လက်တွေ့လာပြီးတော့မိတ်ဆွေတို့မှာရေးပြမယ် ကလပ်စ်ကိုတိစောင်းမယ် ไอ้เนาะ dollar sign เนี่ยเราจะย้ายเลยไม่เอา class เนี่ย property ဖြစ်တဲ့အတွက်ကြောင့်သူ့မှာကျွန်တော် asset modifier ထည့်ပေးရမယ် law the asset modifier ကိုမိတ်ဆွေတို့ကျွန်တော်မတင်ရသေးတဲ့အတွက်ကြောင့်ဒီ value တော့ဟုတ်တာเนาะနောက်ပိုင်းကျွန်တော် asset modifier တင်ခန်းစာလာလိမ့်မယ် ပြီးကျွန်တော် public function ဆိုပြီးတော့ FRI yani frank co yani count ဆိုပြီးခေါ်ရမယ် the frank count method ကိုခေါ်ရင် echo ဆိုပြီးတော့ r m c o u n t i n g count in your frank လို့ပြောလိုက်မယ် FRINTS frank ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ overriding ကနေဘာလို့လုပ်မှာလဲဆိုတော့ extend လုပ်တော့မယ်ဘယ်သူဆီကနေမွေဆက်ခံပါလဲ member ကနေမွေဆက်ခံပါမွေဆက်ခံခြင်းအပြင် member တွေကတက်ဖို့အားလုံးဒီကိုရောက်လာပြီပေါ့ဒါပေမဲ့ကျွန်တော်ဒီလိုရေးပြတရားမလို့ကျွန်တော်တို့ကမွေဆက်ခံတာရောက်ပြီလို့သဘောပေါက်ထားရမယ်ဟုတ်ပြီနော်ရောက်ပြီဆိုကျွန်တော်ကလာပြီအဖြေထုတ်ကြည့်မယ်အဖြေထုတ်မယ်ဆို number 1 ကကျွန်တော်ကအဖြေထုတ်မယ်ဆိုကျွန်တော် number 1 ကဘာလုပ်မလဲဆိုတော့ object တိဆောင် objects and use ဆိုပြီးတော့ကျွန်တော်က php underscore 13 blah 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 override နော်ပြီးမှကျွန်တော်က၎င်း object ကနေမှတစင်းကျွန်တော် method ကိုလမ်းခေါ်လိုက်မယ် frank out ကို frank out ဒီထဲမှာရှိရနော်ဘာဖြစ်လို့လဲ member extend လုပ်ရင်းနဲ့ယောက်လာတာအားလုံးကနော်အဲ့လက်တွေ့ run ကြည့်မယ်ဆိုတော့ကျွန်တော်က php 13 override လို့ပြောပြီးဆိုတော့လာ run ကြည့်လိုက် i'm accounting your friend ဒါပေမဲ့ကျွန်တော်ကအဲ့ဒါမလို့ခြင်းဘောဒီအဖြစ်မလို့ခြင်းဘာကြောင့်လဲဆိုတော့အခုဒီလိုလာနာတယ်မတစ်ထပ်သေးလာဖြစ်နေလို့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာပြန်လုပ်မလဲဆိုတော့ hori တဲ့ကမန်ဘာတွေကကျွန်တော်ကဒီ property အားလုံးကိုယူမယ် method အားလုံးကိုယူမယ် ဒါပေမဲ့ဒီ method ကိုတော့
มาตัดเทียมาฟรัมมาตัดกูรู้อุบายลงไหมอารมณ์อุบายลงเสียมลงเนาะลูจีเนี่ยอุบายลงเช่นมาตัดกูเอามาจันโอวาที่มันนัดมาตัดกูเลยชิวมาเปอร์เฟคชั่น 2x สวยมาตัดกูเนาะ 2x ก็จะจันโอวาอากูสวยอยู่แล้ว I'm doing it ลูกบอกเลยไหมเนาะ I am doing it ลูกบอกเลยไหมโอเคที่ก็เราจันโอวาอุบายมันลงที่ก็เลยที่เราอยากทำอะไรนะกูจันโอพีทบอย่างไหมโทรศัพท์ OBG สวยอยู่แล้วปุ๊บ OP ทบมาแล้วก็ 2x สวยมาตัดกูเนาะอือหือเอาตอนนี้เอา 2x สวยมาตัดกูพี่จันโอวาตัวเนี่ยด้วยมาบ่าวพี่ทอมเนี่ยตัวดอสคือไลบรารีแบบพี่ทอมมาโยมาสุดนะเอริลูปลามาไปเลยนะ I'm doing it นะไลบรารีพี่ทอมเราแล้วมาแข่งพี่เนี่ยแล้วมาแข่งจังหวะบ่าวเราเลยสุดอ่ะไอ้ไลบรารีกูมาลาขอพี่ดอกูสูบไลบรารีกูไปติดตามพี่ทอมพี่ไหมนะที่มาคุ้มกันที่นี่จะโอเปอเรตพี่เด็ดดอกจังหวะจะพี่ทายพี่ทอมไหม I'm doing it I'm calling your friend นะแต่ที่มาตั้งนักกูรู้ว่านี่ลานี่แล้วเหรอนะบางทีเราจะนรกว่ามาบ่าวextra load ထားလို့လောတဲ့မေးဆွေက class တစ်ခုထဲမှာအလုံးလုံးနေတော့အဲလွယ်တဲ့ထင်နေပါတယ်နောက်ပိုင်းကျရင်ကျွန်တော်တို့ဒီမှာပါ class ကဒီမှာရှိမှာမဟုတ်ဘူးအခြား class အခြားနေရာတစ်ခုအခြား file တစ်ခုနဲ့ရှိပါလေနော်အဲ့မှာမှာကျွန်တော်တို့က do it ကိုတော့ကျွန်တော်တို့သဘောကျဒီတိုင်းမျိုးအဖြေထုတ်ခြင်းနဲ့ okay တယ်ကျွန်တော်တို့ဒီမှာ I'm doing it လို့ဒါပေမဲ့ဒီ friend call ကိုသဘောမကျအောင် friend call မှာတခြားအဖြေထုတ်ခြင်းနဲ့အဲ့တော့ကျွန်တော် override လုပ်လို့ရဟုတ်ပြီနော် public function ဆိုပြီးတော့ဘာကို override လုပ်မှာလဲဒီမိဘကနေ extra load ထားပြီးတော့ရလာတယ် inheritance လုပ်လို့ရလာတယ်frank ကို override လုပ်မှာအဲ့တော့ကျွန်တော်က forint frank cund count ဆိုပြီးတော့ဟုတ်နော်အဲ့မှာကျွန်တော်က echo ဆိုပြီးတော့ this is my class ဟုတ်ပြီနော် I will output what I want what I want okay what up အဲ့တော့ကျွန်တော်ဒီမှာ live refresh လုပ်ခြင်း this is what my class I will output what I want ဘာဖြစ်လို့လဲမိဘဆီကကျွန်တော်တို့ကဟဲ့ဒီ method ကိုမယူတော့ဘဲနဲ့ကျွန်တော် override လုပ်လိုက်တဲ့ဒီ method ကိုယူတော့တာအကယ်ဒီ method မရှိဘူးဆိုပြီးကျွန်တော် comment ခံထားကြည့်မိဘဆီကပဲ extend လုပ်ပြီးယူရတဲ့ demo ပေါ်လာမယ်နော်ဒီမှာ override လုပ်တဲ့ method ရှိရင်တော့၎င်း override လုပ်ထားတဲ့ method ကိုပဲကျွန်တော်တို့ကခေါ်ပြီးအသုံးပြုလိုက်မယ်အဲ့ဒီတော့ပါပဲကျွန်တော်တို့ကဒီမှာလာပြီးတော့ဒီမှာဘာလုပ်လို့ရတယ်လဲဆိုတော့ dollar sign dig ဆိုပြီးတော့ declare ရဲ့ name ကိုကျွန်တော်တို့ကအောင်အောင်လို့ပြောင်းလိုက်တယ်အောင်အောင်လို့နော်ပုံမှန်အဖြစ်ပါလာပါလဲနှင်းရမောင်မောင်လာမှာဟုတ်တယ်မလားအဲ့တော့မှကျွန်တော် dis ဆိုပြီးတော့ override လုပ်လိုက်ဘာလို့ dis လို့ခေါ်တာအောင်ကျွန်တော်က current object ကဒီကောင် object နေနော်ဘာဖြစ်လို့လဲမှာကျွန်တော်က dis က object ကဘလူးရဲ့ object လဲ php starting ရဲ့ override ဆိုတော့ဟုတ်ပြီနော်အဲ current object ကနေပြီးတော့ name လို့ခေါ်တာဒီမှာ name လို့ရှိနေတဲ့ဘောပေါ့ဥပမာဒီမှာ name လို့ရှိနေတဲ့ဘောပေါ့ပုံမှန်အဖြစ်ကျွန်တော်အဲ့ name ကမရှိဘူးလေဒါပေမဲ့ဘယ်ဘာလို့ထားလို့ရှိနေအောင်အဲ့ name က member ကို extra လို့ထားရတဲ့အတွက်ကြောင့် member ကနေ inherent လုပ်လို့ရလာတဲ့ဒီတန်ဖိုးကရှိနေတယ်ဒါလို့ရေးပြပြန်မလို့ဘူးလေနော်ရှိနေပြီအဲ့တော့မှကျွန်တော်အောင်အောင်လို့ override လုပ်လိုက်တယ် override လုပ်ပြီးတော့ကျွန်တော်ဒီမှာလာပြီးတခါတည်းအဖြေထုတ်လိုက်တယ်ဒီမှာလာပြီးတော့ဘာလို့အဖြေထုတ်မလဲဆိုတော့အောင်အောင်လို့အဖြေထုတ်မယ်ဆိုတော့ dig ဆဲမှာ name ကိုအဖြေထုတ်လိုက်မယ်နော်ဒီမှာကျွန်တော် speed bar check ခံအောင်မယ်အဲ့မှာ refresh လုပ်ခြင်းမေးဆိုအောင်အောင်လို့တွေ့ရလိမ့်မယ်မောင်မောင်လို့မတွေ့ရအောင်တကယ်လို့ကျွန်တော်တို့ဒီမှာ override မလုပ်ခဲ့ဘူးပေါ့ override မလုပ်ခဲ့ဘူးဆို property ကို override မလုပ်ဘူးဆိုရင် refresh လုပ်ရင်မောင်မောင်ပဲတွေ့ရမှာနော် override လုပ်ခဲ့လို့ဒါလင်ကျွန်တော်တို့ကအောင်အောင်တွေ့ရတာအဲ့တော့ override ဆိုပြန်ပြောင်းရေးလိုက်တဲ့ဘောပေါ့ဗျာပမာလို့လွယ်လွယ်ပြောမယ်ဆိုမေးဆွေကိုရှုပ်နေမှာဆိုတော့နော်အဲ့တော့ကျွန်တော် member ကနေပြီးတော့ extend လုပ်မယ်ဆို member ရဲ့ property ဖြစ်တဲ့ name ရဲ့ method နှစ်ခုဖြစ်တဲ့ do in နဲ့ frank call ရရလာမယ်အမှန်မှကျွန်တော်တို့က do it ကို frank call ကို property ဖြစ်တဲ့ name ကိုအားလုံးဒီထဲကိုရောက်လာမယ်အမှန်ကျွန်တော်မလိုချင်တာကို override ပြန်လုပ်လို့ရတယ်လိုချင်ရင်လက်ခံပြီးအသုံးပြုလို့ရတယ်နော်အဲ့တော့ပြန်ရေးတာပေါ့ override လုပ်တယ်ဆိုတာနော်အာမှတ်တပ်ကိုမိဘစီကလက်ခံရလာတဲ့မှတ်တပ်ကိုမှအဲ့တိုင်းတစ်ထပ်ထည့်မတုံးဘူးကြီးငါးဆစ်ချိန်ပြန်ရေးမယ်ဆိုပြန်ရေးလိုက်ရတဲ့ပေါ့လေနော်အဲကျေးဇူးများဒီမှာ wifi ကိုလာပါ sanitygo.org ပါ